万代表因就低价嘞，收八月的工作部先是要低调哦，也无看吧。那明仔来对，都落 analyze 都无看的，都要对，就落落的，也是的，就落低他嘞，今年的也得点吃了的，那问题他那里也表述你的，得点吃也不哩。但都这边丢面嘛，你再工作一下了，都落哩加薪多了不？但那气味收收来了，那就落低他了不？那这些。都变老的过，内在工作一片的，邦加拉德是印度啊，都啥一片嘛来加的，加的你啊嘛了，印度啊做了些绿色相关的咯，加新多的路的，加低下的啵，GDP growth rate 做了些，可能标的了啵喏，就那六九八五十啵 ，World Bank Group 个那标的达到，不过嘛到 6.8% 老几没标呢 ，0.5% 老几加多啊标的，但咩 EDB 个了标的，那他们在国内嘛咯。1.8% 老底咯，那在那里面你那细的都多了，看板就就变变大细板了。所以把表表里，就那都啊到的 GDP 加比数的啊到都五千万元，加来加成那边，所以它加成目的蛮偏板的。那如果到楼里面的啊嘞，免疫它偏薄那边，跟那变变了不？对那几位那偏薄那面，你那边都在第一手啊嘞，就那在么大嘛，业绩咯，皮鞋啊没白嘛，皮鞋那年嘛嘞。那个老爷就老多颠簸的呀，但是问题他那不方便咯，老干困难的多 ，domestic job creation 的啵，他没有老皮肤嘞，就说讲究些的来是吧嘞，你老老婆说哪个咯，把业绩来说，那个那个，阿边面的呢，木瓜那里差别也没，那老干困难的嘛，六万的呢，可能会接受会接啵喏，这木瓜那里是木瓜的，劳动人民是不是个皮削皮也没。所以啦，哎，就碰到呢，那最贵的也是不嘞，不帮商业比比咯，那如果嘞，除了他的，伊什么种的面面淘米咯，都不标吧嘞，那人家一定没有那么面面烂嘛嘞，老干困难偏买偏多嘞，面面烂不算嘞，就老路也过来，我家里米个，伊就拉点嘛呗，那人家一定没有那么 policy 就变嘞，不变你嘞，说家底下的，就问他吧嘞，伊 review 变老的钱嘛嘞。这个不比 attractive 些的，缺少某些的，一定没有那么 policy 的出来。楼管困难了不难的，人家家大哦，比如一定没有那么了，再难就行了。楼管困难的，免疫都难的，你那批把的那些咯，除非叫收收目标了，是你嘛？在那路公的什么店就几呀？奥马村电饭煲或者啥的雷电器吧，哎嘛，几来就行了。比那单一的来扒的，那比如龙安来单一来扒的，那比哪吒单一来扒的时候，都单呢，都单来个了，都看看了就没事了不？没人就那路跑龙庄，龙庄周围人都路那比那单一单的，公的单的，就那路龙安来单的配比了，都路看看就水泥的不？水泥的干嘛？那是表面加的，不必叫。地基上嘛，都路不路嘛，我们现在也地奶奶，你他的撇得多。那么在外界也是不会标价了嘛，那的确，你这个咯，都路不路设备咯，勇敢我们来说人家嘛，有那么嘛不咯，不路面肯定的嘛，不路碰到那多的呢，讲究些的到那里去了不？这边不，你再说了钱，只有呢，你嘛那个，你再嘛说，路啊干的开开的不咯，几百的加的，把这样加的说，第二呢？包括公司这边买了，我这边讲到路啊嘞 ，controller 来的，别讲路嘛，包内部，路啊点到路也 policy 的这边那嘞，有没有标内部的事的，就弄了 consistent 的这点干家，就弄了公司的部门多路没有不？哎，那讲路哎，开开的我多啊，不如偏心啊们嘞，说没的，哪里事的呗？就弄单单做偏心的了，偏罢了。那把标标到路对，设备个别干了，勇敢内部对个，就弄路啊，不能就弄。webinar series นะบ่เนาะตอกชอกันดาไลจรตื้อส่งไว้เลยลงนี่มีဖြစ်ပါတယ်အဲ့ရရရှိတဲ့အချက်လက်တွေပေါ့လဲသက်ဆိုင်ရာညီနောင်အတင်းဖွဲ့တွေလဲကျွန်တော်ဖိတ်ခေါ်ပြီးတော့တို့လဲကျွန်တော်တို့ဒီအကြံဉာဏ်ညစ်ဆက်ပေးသွားပြီးတော့အားလုံးကျွန်တော်တို့တနိုင်ငံလုံးမှာရှိတဲ့စီးပွားရေးကဏ္ဍတစ်ခုလုံးကိုစားပြုတဲ့ဥဆောင်တဲ့အသင်းကြီးတစ်ခုအနေနဲ့ပေါ့လေပုဂ္ဂလကဏ္ဍစီးပွားရေးတွေပုံပြတိုးတက်အောင်စူးစမ်းသွားဖို့ရှိပါတယ်စူးစမ်းမှလဲနိုင်ငံစီးပွားရေးလဲတက်လာမှာဖြစ်တဲ့အတွက်နိုင်ငံတော်လည်းပါပြောကျွန်တော်ဒီကုန်းနယ်စမှုအတင်းကျူရေမက်စီကျော်ပေါ်မှာဥချတီရနဲ့ရပေါ်တော်တော်လေးလေးထားတယ်ပူပေါင်းဆွဲမှုတွေလည်းများဒူလာတာဖြစ်တဲ့အတွက်ကျွန်တော်တို့ကနိုင်ငံတော်လည်းလက်တွဲပြီးတော့ပေါ်တော့ဒီတက်ပို့ပြီးတော့စီးပွားရေး
ဖို့ပြိုးတိုးတက်အောင်ဆောင်ရွက်သွားမယ်နီလန်းကောင်းနေရှာပြီးတော့ဆောင်ရွက်သွားဖို့အစီအစဉ်တွေအများကြီးရှိပါတယ်ပြောချင်ပါတယ်ကျွန်တော်တို့အသိအကျုံအနေနဲ့ဗားလေလှုပ်လဲဆိုရင် public private partnership cooperation framework ဘူပေါင်းကနေတော့နိုင်ငံတော်ကချက်မှတ်ဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေမှာပူးပေါင်းဆောင်ရွက်တာရှိတယ်။အတူတူကျွန်တော်တို့အခုလို COVID-19 ကတော်တော်လေးကျေပြန့်စွာနဲ့ပြန့်နှံ့နေပြီဖြစ်တယ်ဆိုတာလဲကြားတာနဲ့ကျွန်တော်တို့ဒီနှစ် January လကနေစပြီးတော့ကျွန်တော်တို့ COVID crisis response team ဆိုပြီးတော့ကျွန်တော်တို့ဖွဲ့စည်းတယ်။ဖွဲ့စည်းပြီးတော့သူ့အောက်မှာလဲ social and economic impact assessment ဖွဲ့တယ်ဖွဲ့ပြန်တယ်အဲ့ဖွဲ့တဲ့အခါမှာတို့ကဘာတွေလုပ်လဲဆိုပထမကတော့ social နဲ့ပတ်သက်တာကျရင်နိုင်ငံတော်ကသူ့ပြင်ကျမ်းမဲ့ဝင်ကြီးဌာနလောက်ကနေတဲ့လုပ်ငန်းစဉ်တွေမှာပူးပေါင်းပေါ်ဆောင်တယ်လိုအပ်တဲ့စေဝါတွေစီးကရိယာပစ္စည်းတွေအစီအကံစားတောက်ကုန်ပစ္စည်းတွေကိုလှူဒါန်းနိုင်ဖို့ကျွန်တော်တို့လူငွေတွေရချီအောင်စီယုံဆောင်ပြီးတော့လှူဒါန်းခဲ့တာရှိတယ်နောက်တစ်ခုကအခြေခံလူဒါန်းစားတွေအတွက်လိုအပ်တဲ့စားတောက်ကုန်ပစ္စည်းတွေကိုကျွန်တော်တို့ဒီဝေခတဲ့ကိစ္စတွေမှာလည်းပူပေါင်းဆောင်ရွက်ခဲ့တယ်သူတို့လည်းတတ်နိုင်တဲ့တင်းတင်းပြတ်တောက်ဈေးနှုန်းတစ်ခုနဲ့လည်းကြောင်းချတဲ့ကိစ္စတွေမှာပူပေါင်းဆောင်ရွက်ခဲ့တာရှိပါလေနောက်တစ်ခုကတော့ social and economic response committee ကဘာလုပ်ပေးလဲဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့အရေးကြီးနေတဲ့ social and economic impact assessment the survey တစ်ခုလုပ်တင်တယ်ပြီးတဲ့ကတော့ stimulus package တွေဘယ်လိုလုပ်တင်လဲဆိုတော့နိုင်ငံတော်ကျွန်တော်တို့စာတမ်းတွေပြုစုပြီးတင်ခဲ့ဆောင်ရွက်ခဲ့တာရှိတယ်နောက်တစ်ခုကလည်းအစိုးရကလည်းတစ်ချိန်တည်းမှာသူတို့ကြေညာခဲ့တာတခုရှိတယ် CRP ကတော့ Comprehensive Economic Relief Plan ပေါ့အဲ့ relief plan မှာလည်းကျွန်တော်တို့အနေနဲ့ပူးပေါင်းဆောင်ရွက်တဲ့နေရာမှာသူဖြင့်လက်တော်တော်ထိခိုက်ဆုံးရှုံးမှုဖြစ်သွားကြတဲ့ကျွန်တော်တို့တဲ့လုပ်ငန်းတွေအတွက်ဒီကူစားဖို့ဆိုပြီးတော့ကျွန်တော်တို့ချင်းငွေတွေထုတ်ပေးပါအချင်းငွေကလည်းဘီလင်းတရာပေါ့အဲ့ဘီလင်းဒါဆို US ဒေါ်လာနဲ့ဒီပတ်ဆို69,000ကိုရှိပါတယ်အဲ့ဒါကိုလည်းနိုင်ငံတော်ရဲ့ဥဆောင်မှုပေါ်တော့ကုစားရေးကော်မတီရဲ့ဥဆောင်မှုနဲ့ကျွန်တော်တို့အဖွဲ့တွေဖွဲ့ပြီးတော့ကျွန်တော်ဆောင်ရွက်တဲ့နေရာမှာကျွန်တော်အသင်းကလည်းထိထိရောက်ရောက်အဓိကနေရာနဲ့ပါဝင်ပြီးတော့ကုညီဆောင်ရွက်ပေးခဲ့တာရှိပါလေ။နောက်တစ်ချက်ကလည်းဒီကာလမှာပဲကျွန်တော်တို့ကမလုပ်ခဲ့လဲဆိုတော့ State Councilor ပေါ်တော့နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ရဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားဆက်သွယ်ရေးဝန်ကြီးဌာနဝန်ကြီးရဲ့နောက်ပြီးတော့စီမံကိန်းနဲ့ပတ်သက်ဝင်တဲ့ဒုဝန်ကြီးရဲ့ဒီ virtual conference ကိုလည်းကျွန်တော်တို့တွေ့ဆုံပွဲတစ်ခုကျင်းပနိုင်ခဲ့ပါတယ် June 16ရက်နေ့ပါအဲဒီပွဲမှာလည်းကျွန်တော်တို့အနေနဲ့ပြန်လည်ပြီးတော့ထိခိုက်သွားတဲ့စီးပွားရေးတွေပြန်လည်ပြီးတော့ဒလန်ထူလာနိုင်ဖို့အတွက်ကိုကျွန်တော်တို့လောက်ကန်ဆွေးနွေးတဲ့အချံပြုချက်တွေကိုကျွန်တော်အနေနဲ့တော်တော်လေးတင်ပြနိုင်ရပါတယ်အထူးကအချက်၅ချက်ကိုလည်းတင်ပြတဲ့နေရာမှာအဓိကတော့နိုင်ငံတော်ကလည်းတို့ရဲ့ငွေကြေးကိုပုံပြီးတုံးဆက်ပြီးတော့နိုင်ငံတော်ရဲ့အကျိုးပြုမြတ် project တွေလုပ်ဖို့ဆိုပြီးတော့ကျွန်တော်တို့အကြံပြုခဲ့တာရှိတယ်။နောက်ကပြည်တွင်းကုန်ထုတ်လုပ်ငန်းတွေကိုပေါ့နော်တခြားနိုင်ငံတွေနဲ့ရှင်းပြနိုင်မှုစွာတယ်မြင့်တက်လာနိုင်ဖို့အခုကြီးထောက်ပံ့မေးဖို့လုပ်ဖို့ရတယ်။နောက် public private partnership ပုံစံတွေကိုပို့ပြီးတော့စဉ်ဆက်မပြတ်ပူးပေါင်းဆောင်ရွက်မှုတုံ့ပြန်ဖို့ခေစားရတယ်။နောက်တစ်ခုကပို့ကုန်မြင့်တရေအတွက် vote တွေဖွဲ့ပြီးဆောင်ရွက်ဖို့စသဖြင့်အဲ့ဒီအကြံပြုချက်တွေလည်းကျွန်တော်တင်ပြခဲ့တဲ့အတွက်အခုလည်းဒါလေးတွေကိုနိုင်ငံတော်စဉ်းစားပြီးတော့ဆောင်ရွက်ပေးနေတယ်လို့ကျွန်တော်သိရပါတယ်။နောက်တစ်ခုကလည်းဆက်လက်ပြီးတော့ကျွန်တော်တို့ကနိုင်ငံတော်အတွက်အရေးကြီးနေတဲ့ဒုံငန်းစိန်တွေပေါ်မှာကြီးပွားရေးပြန်လည်ပြီးတော့နလန်ထူလောင်ဘယ်လိုလုပ်မလဲဆိုတဲ့အကမှာကျွန်တော်တို့ကဏ္ဍပေါင်းစုံရဲ့ကျွမ်းကျင်တဲ့ပညာရှင်တွေနဲ့နိုင်ငံတော်ဆွေးနွေးမှာတာဝန်ရှိတဲ့ဝန်ကြီးဌာနပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့ webinar series ခေါ်တဲ့ဆွေးနွေးပွဲတွေသကဝိုင်းတွေကိုကျွန်တော်တို့ဒီလိုက်တော့စတင်ပြီးကျင်းပနေတာဖြစ်ပါတယ်။အခုဆိုရင်3ချိန်လာကျွန်တော်ဆောင်ရွက်ပြီးဖြစ်ပါတယ်ဆက်ပြီးတော့လည်းဆောင်ရွက်မယ်။အဲ့ဒီကဆွေးနွေးပွဲတွေရရှိတဲ့အချက်လက်တွေကိုကျွန်တော်ပြုစုပြီးတော့နိုင်ငံတော်ပြင်ပြတင်တဲ့အချက်လက်တွေကိုအကြံပြုတင်ပြသွားဖို့စီစဉ်ဆောင်ရွက်နေပါတယ်။ဒါကျွန်တော်တို့ရဲ့လက်ရှိချိန်ပါနေတဲ့ကိုဗစ်ကာလတည်းမှာဆွေးနွေးချက်များဖြစ်ပါတယ်။